မင်္ဂလာပါခုကျွန်တော်ရောက်နေတဲ့နေရာကတော့ဒူဘိုင်းကကျွန်တော်တို့ Ecuador လို့ခေါ်တာပေါ့နော်အဲ့နေရာမှာကျွန်တော်တို့ဒီ Spain လာစီရပေါ့နော်ဒီမှာကျွန်တော်တို့ရှေ့ကဒီဘက်ကကျွန်တော်ကဒီဘက်ကတော့ကျွန်တော်တကယ်ချင်းကားပေါ့နော်ဒီကိုကျွန်တော်တို့ကားနဲ့လာကြတာပေါ့နော်၄ယောက်ပဲပေါ့နော်၄ယောက်ပဲဟိုမှာကျွန်တော်တို့ဒီမှာညနေစပိန်စီးဖို့တို့ပေါ့နော် exercise လုပ်ချင်တာနဲ့ကျွန်တော်တို့ဒီကိုရောက်လာပဲဖြစ်ပါတယ်ဒါကတော့ဒါဒီကိုရောက်လာတာကျွန်တော်ရဲ့ဒါပထမဆုံးအချိန်ပဲပေါ့နော်တစ်ခါမှဒီဘက်ကိုမရောက်ဘူးပြီးရင်စပိန်လဲဒူဘိုင်းမှာတစ်ခါမှမစီးဘူးပေါ့နော်ဒါကတော့ပထမဆုံး experience အနေနဲ့ကျွန်တော်exercise လေးလုပ်ချင်တဲ့အတွက်ဒီရုံးကကျွန်တော် colleagues တွေနဲ့ကျွန်တော်ဒီကိုရောက်လာတာပဲဖြစ်ပါတယ်ကျွန်တော်အဲ့တော့ဒီနေရာလေးကိုတစ်ချက်လိုက်ပြပေးမယ်ပြီးရင်ကျွန်တော်တို့စာကလေးကျွန်တော်တို့သွားမယ်ပေါ့နော်ကိုကတော့ကျွန်တော်တို့စထွက်ပြီပေါ့နော်ဒီဘက်ကတော့ကျွန်တော်ရုံးကအတီးတရပေါ့နော်ရှေ့မှာ2ယောက်စပိန်နဲ့စီးသွားပြီပေါ့နော်ဒါကတော့သူတို့ study point လို့ခေါ်တာပေါ့နော်ဒါအခုကျွန်တော်ဒူဘိုင်းမှာပထမဆုံးစပိန်စစီးရဲ့ experience ပေါ့နော်သူကဒီမှာက bicycle lane ဆိုပြီးတော့တည်တံ့ရှိတော့ကြကားတွေပါမရှိဘူးပေါ့နော်ဒါဒီဘက်ကိုကျွန်တော်တို့တည်တံ့လုပ်ပေးထားတာပေါ့ပုံမှန်စီးရင်တော့သူတို့ရေစီးတာ20 km 30 km 50 km ပေါ့နော်ဒါပေမဲ့ဒီနေ့ကတော့ကျွန်တော်ရဲ့ပထမဆုံး experience ဆိုတော့ဘယ်လောက်ထိဝေးစီးနိုင်မလဲဆိုတော့မပြောရသေးဘူးလောလောဆယ်တော့အခုမှစထွက်တာပဲရှိသေးရပါတော့ရှယ်သူတို့ရစီးနေကြဆိုနည်းနည်းမြန်ကြတယ်Yeah, it's actually it's quite beautiful. Not so many people over here, right? Yeah. Is it because of the summer? Huh? It's evening time, so in the morning for sure there will be a lot. Yeah. So let me khana na ne ja ba no. 12 km ရှိသွားပြီ Come on, let's go. For ကျွန်တော်တို့30 km 40 km လောက်ရောက်လာပြီပေါ့နော်ဒီကနေကျွန်တော်တို့15 km ပြီးရင်လှည့်ပြန်ကြမယ်ပေါ့နော်total ဆိုရင်30 km ဖြစ်သွားမှာပေါ့နော်ဒါပထမဆုံးချိန်ဆိုကျွန်တော်တော်တော်ပြန်နေဘေးမှာကျွန်တော်သဲကန်နာကကျွန်တော်ပြမယ်နော်ဒါဆိုကြည့်လိုက်နော်ရမ်းလာရနော်ဒါဒီဘက်ရဲ့တဲစားပေါ့နော်သူတို့တဲကန်နာရပေါ့နော်အဲတဲကန်နာရတဲ့မှာကျွန်တော်တို့ဒီ bicycle track သူတို့ဖောက်ပေးထားတာပေါ့နော်လမ်းကလည်းကောင်းသလားမင်းနဲ့နော်ကျွန်တော်တို့ရဲ့မြန်မာနိုင်ငံ highway လမ်းထက်တောင်ပိုကောင်းတယ်ကဲလို့ဒူဘိုင်းတို့ဘာလို့မှနေနေတဲ့လူတွေအနေနဲ့လာလို့ဆင်ပြေဆိုရင်ဒါမျိုး bicycle ငယ်ချင်းတွေနဲ့စုဖွဲ့ပြီးတော့လာပြီးတော့ရှိလို့ရရပါတော့exercise လုပ်ချင်တယ်ဆိုရင်ဒီဘက်ကိုအလုပ် bicycle နဲ့လာပြီးတော့စီးလို့ရရပါတော့ bicycle တကယ်လို့မရှိဘူးဆိုရင်လည်းသူတို့ခုနကျွန်တော်တို့ကားရက်ထားတဲ့နေရာမှာ bicycle ငှားလို့ရတယ်ပေါ့နော်လေတော့တိုက်တယ်ဒီဘက်ကျွန်တော်တို့ဟိုဘက်တော့အသိမသိတာပဲဒီဘက်ရောက်တော့ကြာလေတော့တိုက်တယ်
ဒါပေမဲ့တဲတော့မပေါ့ပေါ့နော်တဲကန်နာထဲမှာလမ်းဖောက်ပေးထားဆိုတော့ရှေ့ကကျွန်တော်ကျောင်း colleague တွေကသူတို့ကစီးလေစီးတာရှိတော့ကြဘာမှမဖြစ်ဘူးကိုရီးယားစီးလေစီးတာမရှိတော့ကြနည်းနည်းလေးပြင်မှန်းတာပေါ့နော်6တွေပါညောင်းတာပေါ့ဒါတော့ထပ်ဟိုဘက်15ကီလိုမီတာပြန်ပြီးတော့စီးရအောင်ပါ Yeah, it's fine. Just slowly and gradually. Kuaro, general. လန်တော့ကနေပြန်လှည့်လာပြီပေါ့နော်12ကီလိုမီတာလောက်ရှိရပေါ့နော်12ကီလိုမီတာလောက်ကနေပြီးကျွန်တော်လန်တော့ကနေခုကပြန်နှံ့ကိုရောက်နေပြီပေါ့နော်ရှေ့မှာတယောက်ပေါ့နော်သူကတော့အမြဲတမ်းလို့စီးနေတဲ့အတွက်သူကစရင်းတွေပါတွေကစအကောင်းစားဝယ်ထားတာပေါ့နော်မီးတွေပါတဲ့ဟာတွေဟိုတော့မောင်းသွားပြီဆိုတော့ဒီမှာလည်းတိတ်မရှိတော့ Alain Abu Dhabi. This is not to Abu Dhabi, right? Abu Dhabi is on the other side, right? Or Kabayaran mo sa Jud. Ha? Kabayaran mo. ကိုကပြန်လန်းတဝက်မှာရောက်လို့ခဏနားကြရရေတော့ကြရပေါ့နော်ဟိုကဒီကနေပြီးတော့ထပ်ပြီးတော့ကျွန်တော်တို့နောက်ထပ်7 or 8 km လောက်ထပ်ပြီးတော့စပိန်ပြန်စီရအောင်ပါပေါ့နော်နားပြီးသွားတာဆိုတော့မစိုးပါဘူးအရန်ကြီးတော့မပင်ပန်းဘူးပေါ့နော်ဒါပေမဲ့ပထမဆုံးချိန်ဆိုတော့နည်းနည်းလေးတော့ဟိုကဖြစ်တာပေါ့နော်ပင်ပန်းမှုရှိရပါဒါပေမဲ့အေးဆေးပါပဲ I'll cover you. That's all right, it's okay. Yeah, thank you. Because he's thin. Yeah. And Seven kilometer. Chúng tôi xem là chúng tôi nó bé cái nào này bảo gì đó là tụt thà, thà đi mà bỏ nó, thà gì đó bỏ nó, gì đó là tụt thà chỉ lại nó, chỉ thuê rồi chúng nó làm cho đại bộ đam mê, gì đó đi chả lâu bị thà bỏ nó, và đi cả rồi bà lấy số rồi, chúng nó đi bicycle CL rồi bỏ nó, và water station số xí vậy, water station là lâu này chúng nó rồi thì bicycle lane ပေါ့နော် bicycle track ရဲ့အဆုံးမှာရှိရကျွန်တော်တို့ခုဆိုရင်ကျွန်တော်ဒီနေ့မရောက်ခဲ့ဘူးပေါ့နော်အဓိကတော့ကျွန်တော်ကြောက်လို့ပြောရမှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကဒီနေ့မှစပြီးတော့သူတို့နဲ့စ join တာဆိုတော့မစီးနိုင်ဘူးဗျာ45 km ဆိုတာတော်တော်လေးများတယ်ပေါ့နော်အဲ့တော့မစီးနိုင်လို့ကျွန်တော်ကနောက်ဆုံးထိရောက်ခဲ့ဘူးသူတို့ကလည်းကျွန်တော်ကိုအာနာနဲ့လှည့်ပြန်လာတာပေါ့နော်အဲ့တော့ပြောချင်တာပါလဲဆိုတော့ဒီ water station တွေသူတို့ဒီ interval ပေါ့နော်ဒီကြားထဲမှာထားဖို့အတွက်ဒါဆိုရင်ကျွန်တော်အမြင်ပြောပါပေါ့နော်တခြားတော့မသိဘူးပေါ့နော်ဒီမှာရေတွင်းတူးထားတယ်နောက်ကျရင်တကယ်လို့ water station တွေနားမှာရှိကောင်းရှိလာမယ်ပေါ့နော်ဒါကတော့ဒါသူတို့ဒါဟိုဒီပိုင်းစကေသမားတွေအတွက်တွေးပြီးတော့လုပ်ပေးထားတဲ့အရာလေးပေါ့နော်အဲ့ဒါလေးတွေ့ရတယ်ပေါ့နော်တကယ်တော့လေကျွန်တော်တို့ဒီဒါမျိုး space စီးတယ်တငယ်ချင်းတွေနဲ့ space စီးတယ်လို့ဖို့ကင်ဘက်တွေနဲ့ space စီးရဆိုတာလေပင်တော့ပင်မှန်းပြီးမဲ့တစ်ပတ်တစ်ခါနှစ်ခါလောက်လောက်တာလေကျွန်တော်တို့အလုပ်ရဲ့ stress တွေတို့စိတ်ဖိစီးမှုတွေပြေပြောင်းနိုင်သလိုပြီးရင်ကိုယ့်ရဲ့ဒီ exercise ပေါ့နော် exercise ကိုယ့်ရဲ့ကျန်းမာရေးပါညာအတွက်လည်းကောင်းမွန်မှုရှိရပေါ့နော်ပျော်စရာကောင်းတယ်ဗျဒီတငယ်ချင်းတွေနဲ့လေလူများတော့ပိုကောင်းတာပေါ့နော်ကျွန်တော်ကလောလောဆယ်ဒီမှာ4ယောက်5ယောက်ဆိုတော့ကျွန်တော်အနေနဲ့တော့အနေတော်လို့ပြောလို့ရပါပေါ့နော်များရင်ကြာရင်မညီတာတွေပါဖြစ်ပြီးတော့တစ်ခါလေကြာရင်
သွားခြင်းနဲ့ခီမရောက်တာပေါ့ဖြစ်ကောင်းဖြစ်နိုင်တာပေါ့နော်အခုတောင်ဒီမှာကျွန်တော်တို့၄ယောက်ထဲမှာမှကျွန်တော်ကမြန်မာ1ယောက်ထဲရင်ပေါ့နော်ကျန်တဲ့3ယောက်ကဖိလစ်ပင်တို့ပေါ့နော်အဲ့ဒါကိုမှကျွန်တော်ကဒီနေ့မှစပြီးတော့ training စပြီးလုပ်တာဆိုတော့မနိုင်ပြောရမယ်ဆိုတော့မစီးနိုင်ဘူးပေါ့နော်မစီးနိုင်တဲ့အတွက်ကြောင့်သူတို့ရလဲကိုနားလဲတဲ့အတွက်ကျွန်တော်တို့လမ်းတစ်ဝက်လောက်ကနေပြန်လာတာပေါ့နော်ဒါပေမဲ့ training ရှိသားလူတွေအနေနဲ့ဆိုတော့4-5ယောက်လောက်အဖွဲ့လိုက်သွားတယ်ဆိုရင်ဒါကောင်းတယ်ပေါ့နော်တကယ်လို့ကိုတယောက်တည်းပဲသွားခြင်းနဲ့ဆိုရင်လည်းဒါသွားလို့ရရပေါ့လေဒီနေရာသိရဆိုရင်ကိုမကားရှိရဆိုတော့ကားနဲ့လာလို့ရရပေါ့နော်အရန်ကြီးတော့မဝေးပေမဲ့မျိုးတွေကနေလာရဆိုရင်တော့ကျွန်တော်တို့နေရာပေါ်မှာမူတည်ပြီးတော့မိနစ်စိတ်30 45မိနစ်အဲ့လောက်တော့ကြာပါပေါ့နော်ကားမောင်းရတာဒါပေမဲ့အရန်ကြီးတော့မဝေးပါဘူးတကယ်တမ်းဆိုမှတော့လေကိုကရောက်တော့မှာပေါ့နော်ကျွန်တော်တယောက်တည်းပဲနောက်မှကျန်နေခဲ့တာ1.5 ကီလိုမီတာလောက်ပဲလိုတော့ပါပေါ့နော်ကျွန်တော်တို့စထွက်လာတဲ့စကန်ကိုကျွန်တော်တို့ရှေ့ဆိုရင်စထွက်တဲ့နေရာကိုပြန်ရောက်လာပြီပေါ့နော်စထွက်တဲ့နေရာကိုပြန်ရောက်ပါပြီတဲ့ Oh, shoot. How's everything? Where's Ruel? There. Oh, it's there. ကိုကျွန်တော်တို့ဒီကားရက်ထားတဲ့နေရာပေါ့နော်ကျွန်တော်တို့ဒီသူတို့အနာစကန်ကိုပြန်ရောက်လာပါပေါ့နော်တော့ကျွန်တော်ပစ္စည်းတွေကားတွေတိတ်နေကြပါပေါ့နော်ကျွန်တော်တို့ဆိုင်ကစပိန်နေလေကျွန်တော်တို့ကားတွေပြန်ထည့်အောင်ပါပေါ့နော်ကျွန်တော်တို့ဒီစပိန်တွေကိုကားတွေကိုခုလိုတင်ပြီးတော့ပြန်ရတာပေါ့နော်လာတော့ကလည်းဒီလိုပဲလာကြတာတော့ကျွန်တော်ကားတွေကိုစပိန်နေမထည့်ရသေးဘူးWhat happened? ဒီရှေ့မှာကျွန်တော်တို့ဒီနားတဲ့စကန်ပေါ့နော်ကျွန်တော်တို့ coffee ဆိုင်ပုံစံမျိုး mini bar ပုံစံမျိုးပေါ့နော် mini bar တော့မဟုတ်ပါဘူးကျွန်တော်တို့ဒီလက်ဖေးဟို coffee ဆိုင်လို့ကျွန်တော်တို့ဒီ barbecue ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးလုပ်ပေးထားပါတော့ဒီမှာတော့ကျွန်တော်တို့ UAE ရတဲ့အတိုင်းပဲကျွန်တော်တို့အရက်တွေပါမရဘူးပေါ့နော်ဒီမှာ coffee ဒါမှမဟုတ်ဘူးဆိုရင်အေးတို့ပါတို့စားစရာတစ်ခုခုအဲ့လိုမျိုးနားဖို့အတွက်လုပ်ပေးထားပါဘောနော်ထိုင်နေစရာလေးနော်ဆိုင်လေးကမစိုးဘူးပေါ့နော်ကျွန်တော်တို့စပိန်တွေကိုဒီလိုမျိုးခောက်ပြီးတော့ကားနောက်ခန်းထဲကိုထည့်ရတာပေါ့နော်ဒီမှာတပိန်ကျွန်တော်ဒီရှေ့ကနောက်ခန်းထဲမှာတပိန်ပေါ့နော်နှစ်ပိန်ကျွန်တော်တကယ်ချင်း2ယောက်လာဆိုတော့sorry ကျွန်တော်လောက်ပေါ်ကန်ပဲနဲ့ကျွန်တော်လာဆိုတော့ဒီကျွန်တော်နောက်ထပ်အတီးတယောက်ကကျသူတို့ကကျဒီဟိုပါပေါ့နော်ဒီကားနောက်ကနေပြီးတော့ဒါမျိုးချိတ်လာတာပေါ့နော်လောကျွန်တော်တို့လက်ဖက်ရည်ခဏတောက်ပြီးမှပြန်ပါပေါ့နော်အဲကြောင့်မလို့ဒီမှာလက်ဖက်ရည်မှာဖို့အတွက်ဟိုသူတို့ရထိုင်းနေကြပြီပေါ့နော်ကျွန်တော်မှာဖို့အတွက်မှာတော့ပြီးသွားပြီ It's been already ordered. Yeah. Chai? Yeah. If you want something to eat, It's okay. I'm not that hungry. Huh? I'll buy kusai. that more frozen. တော့တယ်နော်ချိုင်းတောက်နေကြ But you'll there to a new tenant. When you say long, how long have you been there? How long have you been living there? 3 years. Live for 3 years already. But each year, did they increase the price as well? Yeah. We started 35. How many percentage? Like, did they increase each year? 50% 50% each year. each year. But this year it's just 5%. But did you also get a chance to like discount it?
I've asked in the first couple of years, 2 years. Mm-hmm. The landlord said no. Oh, really? It is Okay. it's low. Honestly, the price is low already. Yeah. So I could understand. I would say how like they would say no. 1 bedroom and the 50K is actually is quite a bargain, to be honest, like as Yeah. compared to other places. It's not under 50. It's not 50. It's under 50. It's 47. So Yeah, 47 is still not that bad. it's Yeah. really ခုကတော့ကျွန်တော်တို့လက်ဖက်ရည်လဲတောက်လို့ပြီးဆိုတော့ပြန်တော့မှာပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့နေရနေရဆိုရင်အနည်းဆုံးနိုင်ဝက်လောက်ပဲမောင်းရတယ်ပေါ့နော်ညပိုင်းဆိုတော့ပုံမှန်ဆိုတော့ကားရှင်းနေပေါ့နော်ခုကပနိုင်ထုတ်လဲဆိုတော့9နာရီခွဲတော့မှာပေါ့နော်ထွက်လာတာကျွန်တော်တို့9နာရီကျော်လောက်ကထွက်လာတာဒီကိုရောက်တော့6နာရီလောက်ရောက်တယ်ပေါ့နော်6နာရီလောက်ရောက်ပြီးတော့စပိန်စီးတာကပေါ်တော့3နာရီလောက်ကြာသွားပြီးဒီမှာနားတာပြူရနဲ့နိုင်ခွဲလောက်အချိန်ကုန်သွားရပေါ့နော်ဒီမှာကျွန်တော်တို့အနာစကန်ဆိုတော့လေတိတ်ဆိတ်ပြီးတော့ရန် peaceful ဖြစ်တယ်ပေါ့နော်တကယ်ချင်းတွေလာကြတာများတယ်မိသားစုတွေလာကြတာများတယ်ပေါ့နော်တို့ဒီမှာဒီကစီဆိုင်ပေါ့နော်ဒီမှာစီဆိုင်လည်းရှိရပေါ့နော်ကိုကတော့အလုံးအိမ်ကိုပြန်ဖို့စဉ်းစားမယ်ပေါ့နော်ပြန်နေကြပါပေါ့နော်we are going home now. It was quite an evening but it was enjoyable. ခုကတော့ကျွန်တော်အိမ်ပြန်ရောက်လို့စပိန်နေချနေရပါတော့ကားရရနေပြီးတော့ Yeah. It's okay? Okay. အခုကတော့ကျွန်တော်အိမ်ပြန်ရောက်လာပြီပေါ့နော်ခုနကတော့စပိန်နေချပြီးတော့ကျွန်တော်လောက်ဘက်ကံဘက်ကိုသူတို့ရဲ့apartment ကိုကျွန်တော်လိုက်ပို့ပေးခဲ့တာပေါ့နော်ဒီသူတို့ရဲ့ apartment လည်းကျွန်တော်ရဲ့အဆောက်အဦနဲ့တူတူပဲပေါ့နော်ကျွန်တော်ကဒီဘက်မှာကျွန်တော်ရဲ့အခန်းပေါ့နော်ကျွန်တော်အခန်းဆိုတာကျွန်တော်ရဲ့ဟိုပါပေါ့နော်apartment တစ်ခုသူတို့ apartment တစ်ခုပေါ့နော်သူတို့က3တက်မှာကျွန်တော်က9ထပ်မှာပေါ့နော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒီဒူဘိုင်းမှာတကယ်လို့စပိန်စီးရဲ့ဟိုပါပေါ့နော် activity လေးတွေလုပ်ချင်တယ်ဆိုရင်အဲ့လိုမျိုးလေးတွားလုပ်လို့ရတယ်ဆိုတော့အကြောင်းကိုမတည်သေးတဲ့လူတွေအတွက်ကျွန်တော်အားလုံးကိုဝင်မြခြင်းမဖြစ်ပါတယ်တချို့ကတော့တီးပြီးသားဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်တကယ်ချင်းအပေါင်းအသင်းဒါမှမဟုတ်ဆိုရင်လုပ်ဖို့ကိုင်ဘက်တွေနဲ့အဲ့လိုမျိုးလေးတွားလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်အားလုံးသိသိချင်းတဲ့အတွက် share လုပ်ပေးခြင်းပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်အားလုံးကိုနောက် vlog လေးမှာအားလုံးနဲ့ပြန်တွေ့မယ်နော်ကျွန်တော်ရဲ့ channel လေးကိုလည်း like and share လုပ်ပေးလို့ရပါတယ် subscribe မလုပ်ရသေးဘူးဆိုလည်း subscribe လုပ်ထားခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ် bye bye